စမှုဆောင်အမည်နဲ့ရဝယ်ယူ900ခါဈေးနှုန်းကြီးမြင့်ရတာဟာနိုင်ငံတကာ FDI ဆိုပြီးပွဲစားများရှိနေတာကြောင့်လဲဈေးနှုန်းမြင့်တက်ရတာဖြစ်တယ်လို့ရွှေလင်းမန်းစမှုဆောင်စီမံခန့်ခွဲရေးကော်မတီဥက္ကဋ္ဌဦးဝေးတောင်းကပြောဆိုလိုက်ပါတယ်။လက်ရှိတကယ့်လုပ်ငန်းခွင်မှာလုတ်ကင်နေကြသူတွေကအခြေအနေကိုသိကြပြီးအစ်စ်အခုမှလာရောက်လုတ်ကင်မဲ့သူတွေအနေနဲ့ရမလားဆိုပြီးလာရောက်ဈေးစစ်ကြည့်ခြင်းဖြစ်တယ်လို့လည်းအခုလိုပြောဆိုခဲ့ပါတယ်။ကြည့်ရဆိုတာတော့လိုင်းကြည့်ရင်တော့ကြည့်ရထားတာမုတ်တိုင်းတိုင်းရင်တော့လိုင်းထားတာလိုင်းထားရင်လိုင်းကြောင့်တကယ်လုတ်နေတဲ့လူတွေကတော့နော်အခုမှလာလုံးမဲ့လူတွေကတော့ရမလားလို့စစ်ကြည့်ရလို့တော့ကျွန်တော်မြင်ပါတယ်အဲ့ဒါကြောင့်မို့ကျွန်တော်နဲ့တွေ့တဲ့လူတိုင်းကျွန်တော်ကတော့ရိုးရိုးသားသားလေးရှင်းပြလိုက်တဲ့ခါသဘောပေါက်သွားရင်ဒီစကားကိုမပြောတော့ဘူးတချို့ကလည်းနိုင်ငံတကာ FBI ဆိုပြီးတော့လည်းထင်ကြီးကြပြီဝဲသားတွေကလည်းများများနော်သူတို့ကလာကားပြီးတဲ့လုံးပြီးတဲ့ပြီးရင်အထေးကိုအလိုက်ကသူတို့ကအေးတဲ့တဲ့ရသလောက်သူတို့နေတာပေါ့နော်ဒါတော့တိုးတက်နေတဲ့နိုင်ငံမှာရှင်မြဲတပါပါပါဒါတူစီပွားရေးဖြစ်တဲ့တရားကျွန်တော်မပြောလို့ပါအဲ့တော့တကယ်ရင်းနှီးမြှုပ်နှံတဲ့လူတွေတကယ်လာပါကျွန်တော်တို့တကယ်လဲကြိုဆိုပါတယ်လက်ရှိအချိန်မှာစက်မှုဆောင်ဥပဒေမရှိသေးတာကြောင့်အခက်အခဲအနှဲငယ်ရှိသလို2016ခုနှစ်ကစတင်ကစက်မှုဆောင်လုပ်ငန်းရှင်တွေအနေနဲ့အဆင်မပြေပဲအကြပတ်ကိုရောက်လာတယ်လို့သိရပါတယ်ရခိုင်ကအထည်ချုပ်လုပ်ငန်းကိုရောင်းနေအနေနဲ့ငားမလောက်ဖြစ်နေရကနေလက်ရှိမှာငားမဲ့သူမရှိသလောက်ဖြစ်နေပြီးနိုင်ငံစီးပွားရေးတက်တယ်ဆိုပေမဲ့အောက်ခြေမှာလုတ်ကင်နေတဲ့လုပ်ငန်းတွေကအခြေအနေအကောင်းဘက်မှာမရှိဘူးလို့လဲရွှေလင်းမန်းစက်မှုဆောင်စီမံခန့်ခွဲရေးကော်မတီအထွေထွေအတွင်းရေးမှူးလဲဖြစ်သူဦးနေလင်းစင်ကပြောပါရယ်စက်မှုဆောင် area အတွင်းမြေငားရမ်းမှုမှာအမျိုးအစားပေါ်မူတည်ပြီးဈေးနှုန်းတွေကွဲပြားသလိုအခြေအနေတွေအထက်အကျပေါ်မှာမူတည်ပြီးတော့လဲဈေးနှုန်းအပြောင်းလဲရှိတယ်လို့ဦးဝေးတောင်းကအခုလိုဆက်လက်ပြောပါရယ်ဥပမာကိုရောင်လိုဟာမျိုးဖြစ်နေပါတယ်အဘဘိုးရောင်ကိုတစ်စီတို့လောက်မယ်မဟုတ်လားဥပမာဘိုးရောင်တော်မှဘီလက်မီထားမဲ့ဘိုးရောင်ဆိုရင်ဈေးပေါ်ပေါ်မရတော့ဘီလက်မီထားတဲ့ခါကျတော့ဖိနေတတ်တယ်ပိုပြီးစိုးသွားတာဓာတ်မြောသားထားမဲ့ဘိုးရောင်ဆိုလို့ရှိရင်ကိုသေးကြည့်တယ်ဘာကြောင့်လဲဓာတ်မြောသားကြောင့်ဘိုးရောင်ပြက်စီးသွားတယ်ဒီလိုပဲဥပမာထဲချုပ်ကားမယ်တချို့ကကြွေပြတ်ကားမယ်ဘာလို့ရမလဲကုန်ကြားစိတ်ပေါ်မှာမူတည်ပြီးတော့ရောင်းသူဝယ်သူကြီးကြတာပါเนาะကျွန်တော်မြင်ရတာတော့ပမာငွေနဲ့ဆိုလို့ရှိရင်အရင်ကအများဆုံးကတပေကိုတပေပတ်လဲ300လောက်ကနေပြီးတော့350လောက်ထိကြာဖြစ်ခဲ့ပါလေအခုစီးပွားရေးအေးသွားတယ်စိတ်ကိုလုံးယုံနေကားတဲ့လူနည်းသွားတဲ့ခါကျတော့200ပတ်ချလဲ300လောက်ပြန်ပြန်သွားတယ်ဈေးနှုန်းဆိုတာတော့များများငားတဲ့လူရှိရင်ဈေးနည်းနည်းတက်တာပေါ့ဗျာ။နည်းနည်းငားတဲ့လူကြတော့ဈေးကျသွားတာပေါ့။နော်။အဲ့တော့ဈေးနှုန်းဆိုတာတော့ကိုယ်တဘာဝအတိုင်းချိန်ထားလို့မရဘူး။ရန်ကုန်တိုင်းဒေသကြီးအတွင်းစက်မှုဆောင်29ခု800 2018ခုနှစ်အတွင်းစက်ယုံ18ယုံခန့်ပိတ်သိမ်းလိုက်ရပြီးနိုင်ငံခြားသား100ရာခိုင်နှုန်းခန့်ပါဝင်တဲ့စက်ယုံ2ယုံကိုလည်း2018ခုနှစ်ဇွန်လအတွင်းကပိတ်သိမ်းခဲ့ပါတယ်။ဆက်လက်ပြီးနိုင်ငံခြားသားရင်းနှီးမြှုပ်နှံထားတဲ့စက်ယုံအချို့ပိတ်သိမ်းမှုအနေအထားရှိနေတယ်လို့လည်းရွှေလင်းမန်းစက်မှုဆောင်စီမံခန့်ခွဲရေးကော်မတီဥက္ကဋ္ဌဦးဝေးတောင်းရဲ့ပြောဆိုချက်အရသိရပါတယ်။